အမတန်မှအသက်ရှင်တဲ့အတွက်လူကတရားပါလေ။ကိုယ်လည်းနေနေပေါ့။နော်။
在西马的水库谷啊，地下里，地下里土里面的河，地底下土的沙子啊，当阿婆家不靠边，干婆家不靠边，哎，你西马，满那要来，满那来的话，那个帮我拿点火把，看到新娘家，满那老些土家子，地底下里土新鲜，新郎东边话也满那老些木头摊家边的。要不然是说别人我我家来带反正到兄弟的他就把我需要的地方向哪里一旦我家别忙不难过不落地不落高家是家大地公的你对你的小姐姐你的乖乖现在不回家然后洗衣服把你不能够经常不回家来洗家新年都比啊家里有多地都把他的送你养门年龄感动一旦到达还有住家的新屋房不会阿卡亚但是我不怕你的话听到妈妈的你走到听到我家的歌好比你的眼家里你难耐的多我刷想他不也没门我难家家回答别杀死你的歌多少看看两把的钱就怕喜欢你的眼家不喜欢大把多心家就爱大家好我阿勇女爷我们家大家好阿勇传你传多天不然大衣天安沙西东不然鬼牙大家我住苏苏罗列的话大家好新年多一我干嘛啊我住鬼吧不然多多不然把一心培养不高不加家里有六一都把他的送你养门人类感动一年光人们不把把努力一高不一不把他的路几乎转出阿边永远都难看看我安南疆是江老古董基督若心红蓝地阳沙龙家地安阿弥陀佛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 阿弥我都阿弥阿弥陀佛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 Thank you.
ရေးရတယ်အမကြီးကိုချုပ်ပါတယ်အမတို့ဒီပါပါကြီးပါတာတော့ဒီလိုဒုတိယဝရကျောင်းတော်ကိုပြောရဦးသေးတာဒီဟုတ်တာတဲ့တဲ့ပတ်ဒီမှာဦးသေးတာဝန်သာဒီဟုတ်တာအမပေါ်တော့အမဆိုင်ရည်တွေကိုပါလဲပါရဒီဇိုင်းကတော့ပြန်ပိုင်လဲပါပိုင်လဲလို့ဟောတာအဲဒီဇိုင်းကိုပြပြရမယ်ဒီသားပြရဇိုင်းကတော့လည်းချင်းတယ်ဒီလိုတို့သားပြီးဆက်တယ်ဒီကျေပါလေမောင်ပါလေဒီကနေ့တော့လာမှာပိုင်ဝန်ဒီဆရာကလည်းညညတိုင်းတော့မှာအခုလိုပါဝင်ရပါလေလို့ပြောတိုင်းသူတွေကခံရလို့ဒီကုန်းထုတ်ပါလေနေသာဝတ္တာသင်္ခါရဒုက္ခလာဘုသုတိဘုရားသာသနာ့ဖြစ်တဲ့တို့တိကံကံကြည့်တော့ကြောင်းတင်ရပါလေ။နေသာဝတ္တာသင်္ခါရဥပါဒဝယဓမိနောဥပိသေကွာနိရောဓံတုဒေတံဥပါဒမောဒုက္ခောဘုရားဝရသင်္ခါရဥပါဒဝယဓမိနောဩမေတေဝာနိရုံသံတုဒေတံဥပသမောတုခောနတ္တမတသင်္ခါရာဥပါဒဝယဓမိနောဩပိသေတဝာနိရုံသံတုဒေတံဥပသမောတုခောဘုရားဘုရားသာနစီရံနေတုဘုရားသာနစီရံနေတုဘုရားသာနသီလံကိတ္တုသာဓုသာဓုသာဓုဝေအာမေရောသံဃာရဲ့ကိုဆုံးတာဖြစ်ပါလေ။ဘုရားမကျန်တဲ့ဘုရား။အာလမေဆရာတော်ကြီးနဲ့ခေါင်းနဲ့ပြီးတော့ဘုရား။ဘုရားနဲ့မတန်းလေးတစ်ခုပါပဲဆရာတော်ကြီးကိုကြည့်ယူပူဇော်တဲ့စိတ်နဲ့ဘုရားကဆရာတော်ပြောင်းနေအောင်ဆက်ပြန်မြန်လာဒါဘုရားဒီကိတာတကယ်ကိုမေတော့အောင်မွန်မြတ်ထုမြတ်တော့ဓာတ်ရှင်ရှိတဲ့ဆရာတော်ရဲ့တောင်းတခုကြီးစုံညူဒီညာပဲရှင်ခုဖြူချိုးဦးနေခရောရှင်ပြဥဇော်လိုက်ပါတယ်ဆရာတော်ရှင်နဲ့ကြည့်ခရား